အောင်မင်္ဂလာပါ Sean Fragrance ကနေပြီးတော့ကြိုဆိုပါရစေ။မင်းကလေးတော်တော်များများကြိုက်ကြတဲ့ brand တစ်ခုဒါမှမဟုတ်မင်းကလေးရဲ့အိမ်မက် brand တစ်ခုလို့ပြောလို့ရတယ်။ဒါပေမဲ့ရေမွေးမှာတော့သူကဒစိတစ်ပိုင်းအနေလောက်ပဲသူကနေရာယူထားနိုင်တဲ့ brand တစ်ခုเนาะ။အဲ့ brand တစ်ခုရဲ့ရေမွေးတစ်ခုအကြောင်းကို review လုပ်ပေးမှာဖြစ်ပါတယ်။အဲ့ဒါကတော့ Louis Vuitton ရဲ့ Imagination ဖြစ်ပါတယ်။ဆိုတော့ video အဆုံးထိကြည့်ဖို့တိုက်တွန်းလိုက်ပါတယ်။ရင်မွေးတော်တော်များများက first impression မှာကျွန်တော်တော့ဗောနော်ကျွန်တော်တော့ first impression မှာဆိုလို့ရှင်အမြဲတမ်းမကြိုက်တဲ့အနှံ့တွေဖြစ်တယ်ဆိုတော့ဒီကောင်လေးအပါဝင်ပဲကျွန်တော်ဒီကောင်ရဲ့ first impression ရလိုက်ခြင်းတော့ကျွန်တော်တို့အိမ်သားတွေမှာတုံးတဲ့ဆက်ပြားကဲချိန်ရတဲ့ဟာလေအဲ့အနှံ့နဲ့တော်တော်လေးကိုတူတယ်ဒါပေမဲ့၄၅၆ခါလောက်တုံးပြီးရဲ့အချိန်ကြာရင်တော့ဒီကောင်ကတော်တော်လေးမစိုးဘူးအနှံ့ကျွန်တော်ဒီရင်မွေးကိုဆက်ဆက်အချင်းအသားပေါ်မှာဆွတ်လိုက်တဲ့အချိန်တုန်းကအသားအနီကွက်တွေပါရထသွားတာရှိတယ်။အဲ့တော့ဒီကောင်ရဲ့ alcohol concentration ကပိုပြီးတော့များတာပဲလား။ဒါပေမဲ့ဟိုတခြားသူတွေပေါ်မှာဆွတ်ရင်တော့အနီကွက်ထချင်မှထလိုက်မယ်။ဒါပေမဲ့ကျွန်တော်တို့ကတော့ထသွား။ဒါပေမဲ့နောက်ပိုင်းကျတော့အဆင်ပြေသွားတာပါပဲဒီကောင်က။ဒီကောင်ရဲ့အဓိက notes တွေရပါတော့။citrus အနံ့တော်တော်ပြင်းတယ် citrus အနံ့ဘယ်လောက်ထိပြင်းလဲဆိုရင်သူ့အထဲမှာပါတဲ့ဟာတွေကတော့ရှောက်ချိုသီးနံပါမယ်အမ်ပြီးလို့ရှိရင် silencion orange လို့ခေါ်တဲ့အဲ့လိမ္မော်သီးဒီတစ်မျိုးပဲပေါ့နော်အဲ့လိမ္မော်သီးနဲ့ထုံးတဲ့အတိုင်းပဲဘာကမော်အဲ့သုံးခုပေါင်းထားတဲ့ citrus အနံ့ကိုမှ amber နဲ့ woody note နဲ့အနံ့နည်းနည်းလေးအနံ့ရတယ် woody ဆိုတာကတော့ဟိုဟာပေါ့ cinnamon လို့ခေါ်တဲ့တစ်ချိုးခေါက်အနံ့နည်းနည်းလေးရတယ်ဆိုတော့ဒီကောင်အနံ့ကတော်တော်လေးကို fresh ဖြစ်တယ်။ဆွပီးလို့ကြာပြီးတော့ dry down ရောက်လာတဲ့အချိန်ကျရင်လည်းဒီကောင်ကလုံးဝအတန်အနံ့ကနည်းနည်းငြိမ့်ငြိမ့်လေးရှိပြီးတော့ fresh ဖြစ်နေတော့မယ်ပေါ့နော်။ဒါမဲ့ဒီကောင်က performance ကဒီလောက်ထိအရင်မကောင်းဘူး။ဘေးကလူလာပြီးတော့နန်းရင်တော့အနံ့ရဒါမဲ့ဘေးကိုအရင်ပြန့်ထွက်တာမျိုးတော့မရှိဘူး။ long lasting ကကြတော့ဒီကောင်က၈နာရီ၉နာရီလောက်ခံတယ်ဆိုတော့ long lasting ဖြစ်တယ်လို့ပဲခေါ်မှာပေါ့နော်ဒီကောင်ကဒီဆန့်ကလုံးဝ citrus tin tin ဆုပ်ဆုပ်မှုမှုလေးအနံ့ဆိုတော့နွေရာသီမှာအတုံးတဲ့မဲ့ရေမွေးလို့ပြောလို့ရတယ်ဆိုတော့ဘယ်လိုမျိုး vibe ရလဲဆိုတော့ကျွန်တော်တို့နွေရာသီမှာတံမြားကြီးအေးအေးလေးကိုတောက်လိုက်ရတဲ့လိုပဲဒီလိုမျိုး vibe ကိုဟိုရရလို့ပဲပြောလို့ရတာပေါ့နော်ဆောင်းရာသီမှာစွတ်မယ်ဆိုရင်တော့သူကရာသီဥတုအေးအေးနဲ့ချင်းချင်းဆုပ်ဆုပ်ကြီးအနံ့ရတယ်ဆိုတော့ခေါင်းလေးကနည်းနည်းလေးမူးပြီးတော့အန်ဂျင်လိုဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒီကောင်ဆောင်းရာသီမှာစွတ်လို့ရှိရင်သူက Louis Vuitton ရဲ့ imagination for man လို့သာပြောတာဒီကောင်က unisex တုံးလို့ရရလို့တော့ထင်တာပဲကျွန်တော်ကတော့ကျွန်တော်ကဒီရေမွေးကိုတော်တော်လေးကိုကြိုက်တယ်ဒါပေမဲ့ဒီရေမွေးကိုဝယ်မလားဆိုရင်တော့ဒလော့စရာမဝယ်သေးဘူးဘာလို့လဲဆိုတော့ဒီကောင်ကဇီးနှုန်းအရက 100ml တဘူးကိုသူက6သိန်းနီးပါးလောက်ရှိတယ်6သိန်းနီးပါးလောက်ရှိတော့ဈေးကတော်တော်ကြီးရယ်ပေါ့နော်အဲ့အစားတခြားရေမွေးရပဲရှာပြီးတော့သွားပြီးတော့ဝယ်တော့မယ်အဲဒီဒီကောင်အနံ့ကိုပဲရကျင်သေးရဆိုရင်တော့ကျွန်တော်ဒီခက်လေးပဲဝယ်ပြီးတော့ကိုယ့်အပေါ်စွတ်မယ်ပေါ့နော်ဟိုပိန်လိုက်ကြီးရမွေးဘူးကျွန်တော်ကဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုမှာလည်းကျွန်တော်ရေမွေးအကြောင်းတွေအများကြီးပြောပြီးတော့စုံညီမှသေးရ